အားလုံးပဲမင်္ဂလာပါ Asset Education Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဆရာဆရာမတို့အတွက် Google Jamboard အသုံးပြုပုံလေးကိုပြန်လည်မျှဝေပေးသွားမှာပဲဖြစ်ပါတယ် Google Jamboard ကိုကျွန်တော်တို့ online teaching သင်တဲ့အခါတွေမှာလည်းသုံးလို့ရတယ်လို့ PowerPoint slideshow တွေအနေနဲ့ကြိုတင်ပြင်ဆင်ပြီးတော့ PowerPoint သုံးမဲ့အစား Google Jamboard ကို PowerPoint အနေနဲ့အသုံးပြုလို့လည်းရပါတယ်Okay ဒီနေ့မှာတော့ကျွန်တော် Google Jamboard နဲ့ပတ်သက်ပြီးတော့အနေနဲ့ပြပြသွားမှာပဲဖြစ်ပါတယ် Okay ပါကျွန်တော်တို့ Google Jamboard ကိုအသုံးပြုဖို့အတွက်ကျွန်တော်တို့ browser ကနေပြီးတော့ Google ကိုအရင်ဆုံးဝင်လိုက်ပါမယ်ကျွန်တော်အခုဆိုရင်တော့ Google ထဲကိုရောက်ရှိနေပါပြီ Google ကနေပြီးတော့ကျွန်တော်တို့ Google Jamboard လို့ရိုက်ရှာလို့ရတယ်လို့အချမ်းနောက်ထပ်လွယ်ကူတဲ့နည်းလမ်းတစ်ခုကတော့ကျွန်တော်တို့ Google ရဲ့ကျွန်တော်တို့ account ဝင်ထားတာရဲ့ဒီဘက်ဘေးမှာရှိတဲ့ Google Apps ဆိုတဲ့ asset လေး90ရှိတဲ့နေရာကိုကျွန်တော်တို့တောင်းလိုက်ပါ Okay ကျွန်တော်တို့ Google ကနေပြီးတော့သုံးလို့ရတဲ့ app တွေကိုဒီမှာတွေ့ရမယ်ကျွန်တော်တို့အခု Google Jamboard ကိုလိုက်ပြီးရှာမယ်ပေါ့နော်ဒီပထမဆုံးအဆင့်မှာတော့ Google Jamboard ကိုမတွေ့ရသေးဘူးအောက်ကိုဆက်ဆွဲသွားလိုက်ပါကျွန်တော်တို့အောက်မှာ Google Jamboard ပေါ့နော်ဒီမှာ Jamboard ဆိုပြီးရေးထားတယ်ဒီ software လေးဖြစ်ပါတယ် Okay Jamboard ဆိုတာလေးကိုတွေ့ပြီဆိုရင်ကျွန်တော်တို့ဆက်ပြီးတော့ click လုပ်လိုက်ပါမယ်ကျွန်တော်တို့ကအခုမှပထမဆုံးသုံးမဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ Google Jamboard ကို click လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီပုံစံလေးရောက်ရှိလာမှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီဒါဆိုရင်တော့ကျွန်တော် Google Jamboard ကိုဆက်ပြီးတော့ create လုပ်လို့ရပါပြီကျွန်တော် create လုပ်ဖို့အတွက်ဒီဘက်တောက်မှာရှိတဲ့ plus icon လေးပေါ့နော် new jam ဆိုတာလေးကိုစပြီးတော့နှိပ်လိုက်ပါမယ်အခုလိုမျိုးနှိပ်လိုက်ပြီဆိုတော့ဒါ Google Jamboard တစ်ခုအနေနဲ့သို့မဟုတ် slideshow တစ်ခုပြင်ဆင်ဖို့အတွက် ready ဖြစ်လာပါပြီ Okay ကျွန်တော်ဒီမှာ example slideshow လေးတစ်ခုကိုလုပ်ပြသွားပါမယ် Okay ကျွန်တော်ဒီလိုမျိုး slide ကိုရောက်ရှိလာပြီဆိုတော့ကျွန်တော်တို့ပထမဆုံးကိုကနေပြီးတော့နာမည်ရင်းဆုံးစပေးမယ်ပေါ့နော်ဒီ Jamboard ရဲ့ name ကိုကျွန်တော်တို့စပေးမှာဖြစ်တဲ့အတွက်ဒီ untitled gem ဆိုတဲ့နေရာလေးကိုကျွန်တော်တို့ click လေးတစ်ချက်ထောက်လိုက်ပါအဲဒါဆိုကျွန်တော်တို့စပြီးတော့နာမည်ပေးပါမယ်ကျွန်တော်တို့သင်ခန်းစာရဲ့အများကြီးလုပ်တဲ့အခါမှာကိုယ့်ရဲ့သင်ခန်းစာဖြောင့်မသွားရအောင်နာမည်ပေးရဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့အခုဒီသင်ခန်းစာမှာဆိုရင် body parts နဲ့ပတ်သက်ပြီးလုပ်ပြမယ်ပေါ့နော်အခု body parts ဆိုပြီးတော့ကျွန်တော်ခေါင်းစဉ်တက်လိုက်မယ် Okay body parts ဆိုပြီးတော့ကျွန်တော်ခေါင်းစဉ်တက်လိုက် Okay ကျွန်တော်တို့ကတရက်ကိုတစ်ခုနှောင်းနားမဝင်တရက်ကို4-5ခုလုပ်သွားရဆိုတော့ကျွန်တော်တို့ရဲ့ခေါင်းစဉ်တွေတိုင်းပြန်ရှာလို့လွယ်အောင်လို့ကျွန်တော်ဒီမှာ Jamboard ကိုစပြီးတော့ create လုပ်ပြီးဆိုတာနဲ့ကျွန်တော်ဒီကနေပြီးတော့ title လေးအရင်ဆုံးပေးထားပါ Okay ကျွန်တော်တို့ body parts နဲ့ပတ်သက်တဲ့သင်ခန်းစာလေးလုပ်မယ် Okay အဲ့တော့ကျွန်တော်တို့ကပထမဆုံးဒီသူပေးထားတဲ့ original white background ကြီးကိုကျွန်တော်တို့ change နေသေးလားပထမဆုံးကျွန်တော်ဒီမှာ background ပေါ့နော်ဒီမှာ set background ဆိုတာရှိတယ် Okay ဒီမှာ change background ပေါ့နော် change background ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီမှာ background သူကနေပြီးတော့ change လို့ရတဲ့ background တွေပေးထားတယ်ကျွန်တော်ဒီမှာဆိုရင် dot လေးတွေပေးထားရရှိတယ် asset လေးတွေပေါ်နေမှာပေါ့နော်နောက်တစ်ခုကကျွန်တော် line လေးတွေပေးထားတယ်ဒါကတော့ကျွန်တော်တို့ clean ငယ်တွေကိုကျွန်တော်တို့ဒီ writing သင်မယ်ဆိုရင်တော့ဒီဟာလေးက line လေးတွေပေးထားတဲ့အတွက်ကြောင့်မလို့ clean ငယ်တွေကို writing သင်မယ်ဆိုတော့ဒီဟာလေးသုံးတာအဆင်ပြေတယ် Okay ဒီ background မှာကျွန်တော်ဒီကိုထည့်ခြင်းတဲ့ background image ကနေပြီးထည့်ခြင်းနေဆိုရင်ဒီ image ကိုသွားပြီးတော့ကျွန်တော်တို့ဒီ file တွေထဲကနေပြီးယူလို့ရတယ်ပေါ့နော်ဒါမှမဟုတ် Google ကနေ search လုပ်ပြီးတော့ထည့်မလား background ကိုလည်းပဲကျွန်တော်တို့ Google ကပုံထည့်ခြင်းနဲ့ရတယ်ဒါမှမဟုတ် Google ရဲ့ရှိရပုံထည့်ခြင်းတော့ဒီမှာ upload ကိုယူပါမယ် upload ကနေမှာ browse ကိုနှိပ်လိုက်တယ်ဆိုရင် browse ကနေပြီးတော့ကိုကြိုက်တဲ့ပုံထည့်လို့ရပါတယ်ကျွန်တော်တို့ Google image search ကနေပြီးတော့လည်း Google မှာရှိတဲ့ပုံတွေကိုရှာလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ background တွေမှာမပြောင်းတော့ဘူးကျွန်တော် white လေးပဲထားလိုက်မယ် Okay white လေးပဲထားမယ်ဆိုတော့ကျွန်တော်တို့ background ကိုစပြီးတော့ change နေတယ်သူကဒီမှာ background တွေအများကြီး change လို့ရတယ်ပေါ့နော် background တွေ change လို့ရတယ် Okay အဲ့ဆိုရင်ကျွန်တော်တို့စပြီးတော့ဒီအောက်ဆုံးမှာရှိတဲ့ဒီ text box ကနေကျွန်တော်ရင်ဆုံးစပါကျွန်တော်တို့ခေါင်းစဉ်ကိုစပြီးတော့တက်ချင်တဲ့အတွက်မှာ text box ကိုစပြီးတော့ယူပါမယ် Okay slideshow ရဲ့ခေါင်းစဉ်ကိုစပြီးတော့တက်မှာဖြစ်တဲ့ကြောင့် text box စပြီးတော့ချလိုက်မယ်ပေါ့နော်ဒီ text ကိုနှိပ်ပြီးတော့ကျွန်တော်ဒီပေါ်မှာ click လေးဆက်ထားလိုက်ပါပြီးရင်ကျွန်တော်ကအခုသင်ခန်းစာက body parts ကိုလုပ်မှာဖြစ်တဲ့အတွက် body parts Okay ကျွန်တော်တိုင်ပင်ရပြီးတော့ဒီဘက်မှာသူ့ရဲ့ style ရွေးလို့ရပါတယ် title အနေနဲ့ရွေးမှာလား subtitle လားကျွန်တော်ကတော့ title အနေနဲ့ရွေးမှာဆိုတော့ဒီပုံစံနဲ့ရွေးလိုက်ပြီးရင်ဒီမှာ color change လို့ရတယ်ပေါ့နော်ကျွန်တော် red color ထားလိုက်မယ် Okay ဒီမှာလည်းပြီးရင် align change လို့ရသေးတယ် Okay ဒါလေးကိုကျွန်တော်တို့အလဲကောင်မှာ body parts ဆိုပြီးတော့ကျွန်တော်ထားလိုက်ပါ Okay ဒါကတော့ test ပါကိုရိုက်ချင်တဲ့လောက်ကိုဒီမှာ test လေးခေါ်ပြီးတော့ဒီမှာအများကြီးရိုက်ချသွားလို့ရပါတယ်ဒီမှာစာရိုက်ပြီးသွားပြီဆိုရင် position လေးချိန်လို့ရသေးတယ်ကျွန်တော်တို့ sound နဲ့ဆို sound လို့ရတယ် adjust လုပ်လို့ရတယ်360 degree လဲလို့ရတဲ့ဟာလေးဖြစ်တယ်ပြီးရင်ဒီဘက်ဘေးမှာ3 dot လေးကြီးအဲ့ဒါလေးကကျွန်တော်တို့ edit လုပ်မလား edit လုပ်မယ်ဆိုသူက edit လေးကိုနှိပ်ပြီးလိုက်ပြီးရင်ဒီအောက်မှာပါတဲ့ duplicate ကိုနှိပ်မယ်ဆိုရင်နောက်တစ်ခုထပ်ကြလာမယ်ပေါ့နော် copy နဲ့အတူတူပဲပေါ့ပြန်ဖြတ်ချင်တယ်ဆိုရင် delete Okay နောက်တစ်ခုကကျွန်တော်တို့ဒီမှာ order ဆိုပါတယ်ဒါကတော့ကျွန်တော်နောက်ပြီးပြန်ပုံနေနဲ့ချလာတဲ့အခါမှာကျွန်တော်ထပ်ပြီးတော့သုံးပြပါမယ် Okay ဒါကတော့ test လေးကိုကျွန်တော်ခေါ်ရိုက်လိုက်တာဖြစ်တယ် test ခေါ်ရိုက်ပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ခုကကျွန်တော် shapes ပေါ့ဒီမှာ shape တွေပါတယ်ဒီမှာပေါ့နော်သူရဲ့ original ပေးထားတဲ့ shape တွေပါတယ်ကျွန်တော်ဒီ body parts လေးကိုကျွန်တော် shape လေးနဲ့မြင်အောင်ပြလိုက်မယ်ပေါ့နော်ဒီ shape လေးတစ်ခုရွေးလိုက်မယ်ပြီးရင်
body parts လေးပေါ်မှာ white နဲ့ okay အဲ့တော့ဒီမှာ field ကwhite color ဖြစ်နေတယ်ဒီမှာ field ကိုကျွန်တော်တို့ color change ကျင်တာဒီမှာ change လို့ရသေးတယ်ပေါ့နော်နောက် blue color ထားကျင်လားသို့မဟုတ်ထက်တဲ့ color ထားလို့ရတယ်ပေါ့နော် okay ဒါဆိုကျွန်တော် yellow color ထားလိုက်မယ်ပြီးရင်ဒီဘက်မှာလည်းပဲကျွန်တော်တို့ရဲ့ ဘေးရဲ့ line ကိုပေါ့နော်ဘေးရဲ့ stroke line ကိုကျွန်တော်တို့ဘာကြောင့် change ကျင်လဲ change လို့ရပါတယ်ကျွန်တော်တို့ဒီမှာ black color ပဲထားရမယ်မ change တော့ဘူး okay အဲ့ဆိုကျွန်တော်ဆုံးတော့ရိုက်ထားတဲ့ body part ဆိုတဲ့ဇာတ်လုံးကပျောက်သွားပြီကျွန်တော်ဒီ drawing ဆွဲလိုက်တဲ့အတွက်ကြောင့် okay အဲ့ဆိုရင် body part ဆိုတဲ့ဇာတ်လုံးပြန်ပေါ်အောင်ဘယ်လိုလုပ်မလဲသူ့ရဲ့ဘေးဒီမှာ1430ကိုနှိပ်လိုက်ပါမယ်ပြီးရင်သူ့ကိုကျွန်တော် order ကနေပြီးတော့ send to back ကိုနှိပ်လိုက်ပါမယ် okay အဲ့ဆိုရင်ဆုံးတော့စာရဲ့နောက်ကိုသူကရောက်သွားပြီအဲ့တော့ကျွန်တော်တို့ body parts လေးရဲ့ shape ကိုပေါ်လာခဲ့ပြီ okay ဒါက shape တွေကိုသုံးကျင်တဲ့ shape တွေကိုဒီမှာသုံးလို့ရတယ်ကိုလိုချင်တဲ့ color တွေဒီပုံမှာပြောင်းလို့ရတယ်ကိုထည့်ချင်တဲ့အလဲကောင်က fill လုပ်ချင်တဲ့ color တွေ fill လုပ်လို့ရတယ်ပေါ့နော်ဒါက shape နဲ့ပတ်သက်တဲ့ဟာလေးပါနောက်တစ်ခုပြောချင်တဲ့ဥစ္စာကတော့ဒီမှာ photo ပါ add image မှာကျွန်တော်တို့ကွန်ပျူတာထဲမှာရှိတဲ့ပုံတွေကိုထည့်လို့ရတယ်ဒါမှမဟုတ်ရင် camera နဲ့ရိုက်လို့ရတယ်ဒါမှမဟုတ်ရင် Google ကနေရှာလို့ရတယ်သို့မဟုတ် Google Drive မှာစေထားတာတွေရှိရင် Google Drive ကဟာတွေသုံးလို့ရတယ် okay ကျွန်တော်တို့ဒီက Google search နဲ့ upload လုပ်တာကိုနှစ်မျိုးပြောပြတော့ပါမယ်ပထမဆုံးတော့ကျွန်တော် Google search upload တာနေပြီးတော့အရင်ဆုံးစပြောပါမယ် Google search ကနေပြီးတော့ image ကျွန်တော်ထည့် body parts နဲ့ပတ်သက်တဲ့ okay ကျွန်တော် body parts ဆိုပြီးတော့ရှာလိုက်တယ်ကျွန်တော်ဒီပုံလေးကိုရွေးလိုက်မယ်ကျွန်တော် body parts ပုံလေးတွေ့ပြီပေါ့နော် okay body parts ပုံလေးရွေးလိုက်မယ်ပြီးရင် click ရွေးနေတဲ့ပုံလေးပေါ်ကို click တစ်ချက်ထောက်ပါဒီလိုမျိုး blue color ဒီလိုမျိုး blue color နဲ့ select ပေးသွားပြီဆိုရင်ကျွန်တော်ဒီအောက်က insert ဆိုတာလေးကိုနှိပ်လိုက်ပါ okay အဲ့ဆိုရင်ကျွန်တော်ဒီမှာပုံတစ်ပုံရောက်လာပြီပေါ့နော် okay Google ကနေယူလိုက်တဲ့ပုံတစ်ပုံရောက်လာပြီဒါလေးကိုကျွန်တော်တို့ညှိချင်နေဆိုရင်ဒီအောက်ကနေပြီးတော့ဆွဲညှိလို့ရတယ်ကြီးချင်နေဆိုရင်ဆက်ကြည့်လို့ရတယ် okay body parts ပုံတစ်ပုံကျွန်တော်ဒီမှာရောက်လာခဲ့ပြီ okay ကျွန်တော်နောက်ထပ် body parts နဲ့ပတ်သက်တဲ့ပုံတစ်ပုံထပ်ရှာအောင်မယ်အဲ့တော့ image ကိုထပ်သွားပါမယ်ပြီးရင်ဒါက Google ကနေပြီးတော့တိုက်ရိုက်ယူသုံးတာဒါမှမဟုတ်ကျွန်တော်တို့ Google ကနေရှာပြီးတော့ကျွန်တော်တို့ကွန်ပျူတာထဲမှာကြိုတင်စေထားပြီးတော့ပုံတွေကိုယူသုံးခြင်းနဲ့ဆိုရင်ဒီ upload ကနေပြီးတော့သွားရမယ် upload ကနေပြီးတော့ browse နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ပုံကဘယ်နားမှာရှိတယ်ပေါ့နော်ဒါပုံတစ်ပုံလောက်ယူသုံးလိုက်မယ်ကျွန်တော်ရဲ့ laptop ထဲမှာရှိတဲ့အောက်ထားပါတော့ကျွန်တော် logo လေးယူသုံးလိုက် okay ဒီမှာသူက upload လုပ်နေပြီပြီးရင်ကိုယ့်ရဲ့ဆုံးတော့ slide ထဲကိုရောက်လာလိမ့်မယ်ကွန်ပျူတာတွေကကိုယ့်ကွန်ပျူတာထဲမှာရှိတဲ့ပုံကိုယူပြီးတော့သုံးတာပေါ့နော် okay အဲ့ဆိုကျွန်တော်ဒီမှာ image နဲ့ပတ်သက်လို့ဒီမှာ upload သုံးဝင်နေGoogle image အဲ့နှစ်ခုကကျွန်တော်တို့အတွက်အရင်ကမှသုံးဝင်နေတာနှစ်ခုဖြစ်တယ်အဲ့ဆိုရင်နောက်တစ်ခုကိုတက်သွားကြည့်အောင်ကျွန်တော် sticky note ကတော့ color လေးတွေနဲ့စာလေးတွေမှတ်ထားတာပေါ့နော်ကျွန်တော်တို့အပြင်မှာစာအုပ်တွေမှာမှတ်တယ်လို့ပဲ sticky note ဒီမှာလည်းသူ့ကို click ထောက်လိုက်တယ်ဆိုရင် yellow color green color blue color pink color orange color နဲ့ဒီမှာ none ဆိုပြီးတော့ color ဘာမှမပါလာဆိုပြီးတော့ဒီမှာသူပေးထားတဲ့ color တွေရှိတယ် my face ဆိုပြီးတော့ကျွန်တော်ရေးလိုက်ပြီအဲ့ရကိုကျွန်တော်ဒီအောက်လေးမှာထားလိုက်မယ် okay my face ဆိုပြီးတော့ကျွန်တော်ဒီအောက်လေးမှာထားလိုက်မယ်အဲ့လိုမျိုးပဲ sticky note တွေနဲ့နောက်ထပ် notes တွေအများကြီးရေးလို့ရတယ် color တွေအများကြီးမှတ်လို့ရတယ် blue color တွေ pink color တွေ orange color တွေနဲ့လုံးဝ plain color ဆိုပြီးတော့လည်းမှတ်လို့ရတယ်နောက်တစ်ခုကကျွန်တော် select ဘာလို့ဒီ arrow လေးကတော့ select လုပ်လို့ရတယ် select ကကြောင့်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပုံမှာထားတဲ့ပုံတွေကိုရွှေ့ခြင်းနဲ့စာတွေကိုရွှေ့ခြင်းနဲ့ဆိုရင် select tool လေးကိုနှိပ်ပြီးတော့ကျွန်တော်ဒါတွေကိုဒီလိုလေးဆွဲရွှေ့လို့ရတယ်ပြီးရင်ပုံတွေရွှေ့ခြင်းနဲ့ဆိုရင်ပုံပေါ်မှာထောက်ပြီးတော့ရွှေ့လို့ရတယ်ဒါ select tool ပေါ့နော်နောက်တစ်ခုက eraser tool ကဘယ်လိုနေရာမှာသုံးဝင်မှာလဲကျွန်တော်အပေါ်က pen နဲ့ပတ်သက်ပြီးတော့သုံးဝင် okay ဒီမှာ pen ရှိတယ်ကျွန်တော် pen မှာဒီမှာအမျိုးအစားတွေအများကြီးရှိတယ်ပြီးရ arrow လေးနှိပ်လိုက်တယ်ဆိုရင်ဒီမှာ U pen ရှိတယ်ပြီးရင် marker ရှိမယ်ပြီးရင် highlighter ရှိမယ်ပြီးရင် brush ရှိမယ်သူ့ကိုလည်း color တွေအောက်မှာရွေးလို့ရတယ်ဒီမှာ6 color ရှိပါတော့ဒီမှာ black ရှိတယ် blue ရှိတယ် green ရှိတယ် red orange white ဆိုပြီးတော့ color 6 color ပေးထားတယ်ကျွန်တော်ဒီမှာ marker ကိုရွေးမယ် okay marker ကိုရွေးပြီးဆိုရင်ကျွန်တော်ဒီမှာ red color နဲ့စာရေးလိုက်မယ်ဒါကျွန်တော်အခုစာရေးတာ marker နဲ့ရေးလိုက်တာပေါ့နော် okay marker နဲ့ရေးခြင်း pen နဲ့ပဲရေးခြင်းလို့ဆိုရင်တော့ရေးလို့ရတယ် pen နဲ့လည်းရေးလို့ရတယ် HELLO hello ဆိုပြီးရေးလို့ရတယ်ဒီလိုပဲ highlighter နဲ့တားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ highlighter တွေတားလို့ရတယ်ဆွဲလို့ရတယ် highlighter ပေါ့နော်
ဒီမှာလည်း highlighter တားတင်တာလို့ရတယ်ဒါက highlighter နောက်တစ်ခုဒီမှာ brush လုပ်ချင်တယ်ဆိုရင်ဒီမှာ brush ချဲလို့ရတယ် okay ဒါကတော့ဒီ pen tool ထဲမှာပါတဲ့ဟာတွေဖြစ်တယ် color တွေလည်းကြိုက်တယ်လို့သုံးပြီးချဲလို့ရတယ်အဲ့ pen tool ကနေမှကျွန်တော်ဒီ eraser ကိုသုံးမယ်ပေါ့နော် pen tool ကသုံးတာတော့ကျွန်တော်တို့မလိုချင်တဲ့ဟာတွေဆိုရင် eraser နဲ့လိုက်ဖြတ်လို့ရတယ်ကျွန်တော်ဒါဆိုရင်ဖြတ်ချင်တယ်ဆိုရင်ဒီမှာ eraser tool နဲ့လိုက်ပြီးတော့ဖြတ်ပလိုက်မယ် typing ရေးထားတာတွေမပြတ်ပါဘူး eraser tool နဲ့ကကျတော့ကျွန်တော်ဒီ pen နဲ့ရေးထားတာတွေပဲပြတ်ပါတယ် typing ရိုက်ထားတဲ့ဟာတွေဖြတ်ချင်တယ်ဆိုရင်ကျွန်တော် select ကိုနှိပ်ပြီးတော့ဒီမှာထောက်ပြီးမှ delete ကိုနှိပ်လို့ရပါတယ်ဟုတ်ပြီနော်ကျွန်တော်ဒီ eraser tool ကကျတော့ဒီ pen tool ကိုသုံးပြီးတော့ဖြတ်ရတဲ့ဟာအတွက်ပဲဖြစ်ပါတယ် okay အဲ့ဒါဒီမှာကျွန်တော် body parts တစ်ခုကိုလုပ်လိုက်ပြီးပြီးရင်ကိုရေးချင်တယ်ဆိုရင်ဒီ pen နေပြီးတော့ရေးလို့ရတယ်ကိုကြိုတင်ပြီးတော့လုပ်ထားခြင်းပြီးတော့ slide show အနေနဲ့ထိုးမယ်ဆိုရင်လည်းရတယ်အဲ့ slide show ပေါ်မှာ pen tool နဲ့လိုက်ပြီးတော့ပြောချင်တယ်ဆိုရင်ရတယ် okay ဒီမှာတော့ pen tool နဲ့ပတ်သက်ပြီးတော့ဒီမှာရွေးစရာတွေအများကြီးရှိပါတယ်ပြီးရင်ကို slide show ထိုးနေတဲ့အချိန်မှာကျွန်တော်တို့ဒီမှာ highlighter laser pointer နဲ့ပြချင်တယ်ဆိုရင်ကျွန်တော်ဒီဟာကို body parts laser pointer လည်းပါပါတယ် laser pointer နဲ့ထိုးပြလို့ရပါတယ်ဒါကတော့ကျွန်တော်ဒီ Google Jamboard မှာပါတဲ့ tools တွေနဲ့ online teaching မှာသုံးလို့ရတဲ့ဟာတွေဖြစ်ပါတယ် okay နောက်တစ်ခုကကျွန်တော်တို့ဒီမှာနောက်တစ် slide ကိုထပ်ခေါ်ချင်တယ်ဆိုရင်ကျွန်တော်ဒီအပေါ်မှာ arrow လေးရှိပါတယ်ဒီ arrow လေးကိုနှိပ်လိုက်ပြီးဆိုရင်နောက်ထပ် new slide ကိုရောက်ရှိသွားမှာဖြစ်တယ်အဲ့မှာ new slide တွေအများကြီးကျွန်တော်တို့ခေါ်လို့ရတယ်ပြီးရင် Google image တွေလည်းကြိုက်တာတွေထည့်လို့ရတယ် okay ကျွန်တော်အခုဒီပုံထည့်ထားတာဒီမှာ slide number 3ပေါ့နော်ကျွန်တော်ရဲ့ slide number 2မှာဘာမှမထည့်ရအောင် okay အဲ့ဒါဆိုရင်ကျွန်တော်3ကိုဒီ2ကိုမဖြတ်တော့ဘဲနဲ့3ရှိကို chain နေနဲ့1နဲ့3နဲ့ကတ်ချင်တယ်ဆိုရင်ဒီအောက်မှာ arrow လေးရှိတယ်အဲ့ arrow လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့လုပ်ခဲ့တဲ့ slide တွေပေါ်လာမယ်အဲ့ဒါကိုဒီ3ပေါ်ကိုထောက်ပြီးတော့ကျွန်တော်ဒီဘက်ကိုဆွဲရွှေ့လိုက်ဒါဆိုရင်ကျွန်တော်တို့1 2ပြီးမှ3အဲ့လိုမျိုးဖြစ်သွားပါမယ်ကိုကြိုက်တယ်လို့ adjust လုပ်လို့ရတယ်ကိုကြိုက်တယ်လို့ညှိလို့ရတယ်ဒီဥစ္စာကိုနောက်ကိုရွှေ့ချင်တယ်ဆိုရင်ရတယ်ဒါကတော့ကျွန်တော် slide တွေလုပ်ရင်းနဲ့မှပြီးမှ arrange ပြန်လုပ်တယ်ပြီးမှပြန်စီစဉ်တာလုပ်လို့ရပါတယ် okay အဲ့ဆိုတော့ကျွန်တော်တို့ဒီGoogle Jamboard လေးကိုPowerPoint အနေနဲ့တော့၎င်းဒါမှမဟုတ် whiteboard အနေနဲ့တော့၎င်းသုံးလို့ရပါပြီဒီကတော့ Google မှာလုပ်တာဖြစ်တဲ့ကြောင့်မို့သူက auto save ပါပါလိမ့်မယ်ဒီဥစ္စာကိုကနေပြီး save တွေဖိုင်လုပ်เสียမလို့ပါဘူးကျွန်တော် zoom ကနေပြီး screen share ပြီးတော့သူ့ကိုသုံးလို့ရပါတယ်ပြီးရင်ကျွန်တော်ဒီမှာပြန်ပြီးတော့ Google Jamboard ကိုပြန်သွားကြည့်လိုက်ဒီမှာကျွန်တော်တို့ရဲ့ body parts က auto save ထားပြီးသားဖြစ်နေပါတယ်အဲဒီအရာကိုအချိန်မီ edit ပြန်လုပ်လို့ရပါတယ်အချိန်မီပြန်သုံးလို့ရတယ်အချိန်မီထည့်ချင်တာပြန်ထည့်လို့ရပါတယ်ဒါကတော့ Google Jamboard ရဲ့အသုံးဝင်တာလေးပါကျွန်တော်တို့ PowerPoint တွေလောက်ရတာအချိန်ပို့ပြီးတော့ပေးရတာနဲ့ဆိုင်ဒီ Google Jamboard ကပို့ပြီးတော့မြင်မယ်လို့ထင်ပါတယ် okay အဲ့ဆိုရင်ကျွန်တော်ဒီမျှဝေပေးတဲ့ Google Jamboard အသုံးပြုပုံတွေကအသုံးဝင်မယ်လို့ထင်ပါတယ်နောက်တစ်ပတ်မှလည်းပဲဆယ်ဆယ်မှာတော့အတွက်အသုံးဝင်တဲ့ technology လေးတွေနဲ့ပြန်ပြီးတော့မျှဝေပေးပါအားလုံးကျေးဇူးတင်ပါတယ်